အားလုံးပဲမင်္ဂလာပါရှင်မိုင်းစတိုင်မြန်မာရဲ့စီးရီးတို့အကြောင်းစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ဇာတ်ကောင်မျိုးမျိုးနဲ့ထပ်တူကြအောင်တေးဦးဆောင်နိုင်ပြီးပရိသတ်တွေအားပေးချက်ခင်မှုကိုရရှိထားတဲ့မင်တာချောလီဒိုဟွန်ရဲ့အကြောင်းတချို့ကိုမျှဝေပေးသွားမှာဖြစ်ပါတယ် လက်ရှိပြည်သက်တွေကြားထဲမှာရေပန်းစားနေတဲ့ဒဂလော်ရီဒဂုတ်ဘက်မာသာဆလန်တိုရီမှာခေါင်းဆောင်မင်သားဖြစ်ပါဝင်ထားပြီးတော့မင်းကလေးပြည်သက်တွေအားပေးမှုကိုလည်းအများကြီးရရှိနေသူဖြစ်ပါတယ်လီဒိုဟွန်းရဲ့ပတ်သက်လို့ဘာရီဆက်ဝင်စားဖို့ကောင်းတာရှိမလဲဆိုတာကိုဆက်ပြီးကြည့်လိုက်ရအောင်နော်သူ့ရဲ့နာမည်ရင်းက1955ဖြစ်ပြီးတော့1995ခုနှစ်ဧပြီလ17ရက်နေ့ကတောင်ကိုရီးယားနိုင်ငံဆိုမျိုးမှာဝ
ညီလေးကိုလည်းအင်တန်ချစ်ပြီးတော့မိဘနှစ်ပါးကအားကိုးရတဲ့အကြီးဆုံးသားပါ။ပညာရေးအနေနဲ့ကတော့ချောင်းအန်းတက္ကသိုလ်ကနေရုပ်ရှင်နဲ့ပြဇက်ဘာသာရပ်ဖြစ်ကျောင်းပီးထားပါဗျ။မြို့ပညာလောကရဲကိုတော့2019ခုနှစ်မှာရေပန်းစားလူကြိုက်များခဲ့တဲ့ Prison Playbook ဆိုတဲ့ဇာတ်လမ်းတွင်းနဲ့စတင်ဝင်ရောက်လာခဲ့ပါဗျ။ထိုစကားမှာတော့မင်းသားကြောင်ကြောင်ဟိုးရဲ့ငယ်ဘဝအနေနဲ့တုံ့ဆောင်ခဲ့တာပါ။ထိုမှတဆင့်ဆက်လက်ရပ်ကူးခဲ့တဲ့ဇာတ်လမ်းတွေကတော့ Stay 17Clinwood Passion for Now, Hotel de Luna, 18 Again, Sweet Home, Beyond Evil, Youth of Me, The Glory Net, The Good Bad Mother တို့ပဲဖြစ်ပါတယ်။အခြေအပြင်းတော့The Glory ဇာတ်လမ်းတွက်မှာအတူတူပါဝင်သုတ်ဆောင်ခဲ့တဲ့မင်းသမီးအင်ဂျင်ယွန်းနဲ့တွဲနေရဆိုတဲ့အကြောင်းကိုမင်းသားရဲ့အေဂျင်စီမှနေပြီး2023ခုနှစ်ဧပြီလ1ရက်နေ့မှာအတည်ပြုခဲ့ပါတယ်။သူတို့ဆောင်တွဲလေးကအသက်5နှစ်กว่าချာလို့မနက်မောင်တွဲလေးလို့လည်းပရိသတ်တွေကချစ်စနုခေါ်ကြပါတယ်။ဒါကတော့လက်ရှိပရိသတ်တွေအားပေးချစ်ခင်မှုကိုတခမ်းနဲ့ရရှိနေတဲ့ The Good Bad Mother ဇာတ်လမ်းတွက်ကခေါင်းဆောင်မင်းသားလေးလီဒွန်ဟွန်းနဲ့ပတ်သက်တဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်နော်။ဒီအစီအစဉ်နဲ့ပတ်သက်လို့အမားလေးတွေပါသွားခဲ့တာရှိရင်လည်းသတိခံထားလိုက်ပေးပါလို့တောင်းဆိုချင်ပါတယ်။ဒီထက်ပိုကောင်းအောင်အများကြီးစူးစမ်းပြီးတော့ပါဦးမယ်။ Master မြန်မာရဲ့ကြီးစုသူအနေနဲ့လည်းဘယ်အမှုပညာရှင်တွေကိုမျှဝေပေးရမလဲဆိုတာအခုဗီဒီယိုလေးရဲ့ comment အောက်မှာတောင်းဆိုသွားလို့ရပါတယ်နော်။နောက်အစီအစဉ်မှာပြန်တွေ့ပါမယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။